ဒီပနိုင်ငံရောက်မြန်မာလူသမားတွေရတဲ့အခြေခံလစာငွေရဲ့25ရာခိုင်နှုန်းဒါမှမဟုတ်၃လတစ်ကြိမ်ကိုစစ်ကောင်စီသတ်မှတ်ထားတဲ့ငွေလဲလုပ်ငန်းတွေမှာဗန်စရင်ဖွင့်ပြီးမှမိသားစုစီငွေလွှဲပြောင်းပေးပို့ရမယ်လို့စစ်ကောင်စီရဲ့အလို့သမားဝန်ကြီးဌာနကဒီလစာမှာသတ်မှတ်ထုတ်ပြန်လိုက်တာဖြစ်ပါတယ်။ဒီပမှာလုံလောက်ကိုင်းနေတဲ့မြန်မာလူသမားတွေဟာမြန်မာနိုင်ငံမှာရှိတဲ့ CB ဘဏ်မှာအထူးဘဏ်အကောင့်ကိုမိသားစုဝင်တဦးဦးနာမည်နဲ့အတူဘဏ်အကောင့်ဖွင့်ရမှာဖြစ်ပြီးတရားဝင်ဗန်စနစ်ကသာပေးပို့ရမယ်လို့စစ်ကောင်စီရဲ့အလုပ်သမီးနဲ့မရှိတဲ့ပေါက်ကနေလိုက်ပြီးတော့ပဒက်ကစံတပြားနဲ့ပြားအစသူတို့ဒါ RFP ကမလေးရမှာတင်ထားတဲ့ဗီဒီယိုဖိုင်ပေါ့လေအဲ့တော့ကျွန်တော်တို့ကမပြောချင်လဲဆိုတော့မင်းတို့ကောင်တွေဘောပဲရမယ်လို့ကျွန်တော်တို့အဲ့လိုပဲပြောချင်တယ်ရိုင်းသွားရှင်စောရင်းမှာဒါကျွန်တော်တို့သူတို့ပလန်အဲ့တော့ဒီကျွန်တော်တို့ CB ဘန်မှာမိသားစုဝင်တဦးကဘန်အကောင့်တစ်ကောင်ဖွင့်ပြီးတော့လစဉ်လတိုင်းကျွန်တော်တို့ရတဲ့လစာရဲ့ 25% ကိုပြန်လွှဲပေးရမယ်ဆိုအဲ့တော့မင်းတို့ကောင်တွေဘောပဲရမယ်လို့ကျွန်တော်ထပ်ပြီးတော့ပြောချင်တယ်ကျွန်တော်ဒီလအစမ်းပိုင်းကလည်းကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တင်ပေးထားတယ်ပေါ့နော်အဲ့တော့ဒီနေ့ကတော့ RFP ကမနေ့ကမှထွက်ထားလို့အဲ့တော့မင်းတို့ကောင်တွေရှိလဲရှိချင်တယ်ကျွန်တော်တို့ကငွေလွှဲလို့ရရင်လည်းအများကြီးရှိတယ်ပေါ့နော်ကျွန်တော်တို့ကဝေမန်းလေးလို့ကေပေးလို့တခြားနေလည်းအများကြီးရှိတယ်ဆိုတော့ကျွန်တော်တို့ကတော့မင်းတို့ကောင်တွေဘောပဲရမယ်လို့ပြောချင်တယ်အဲ့တော့ကျွန်တော်နောက်မှာဒီကျွန်တော်မနေ့ကလည်းတနေ့ကလည်းကျွန်တော်တင်ပေးပါမယ်ဟိုဘက်ဘောမရောက်ကုန်မှာတော်တော်လေးကိုလောင်းနေရပါတော့ဒီနေ့ပဲမိုင်းမက်ပတ်စီလို့သူတင်လိုက်သေးတယ်ဟိုတော့ကဆိုရင်တော့ကျွန်တော်တို့ဘောမရောက်ကုန်စိတ်ဝင်စားဦးလေဒါပဲလေကိုယ့်ရဲ့ဘိုင်းမှာဆိုတော်တော်လေးစိတ်ဝင်စားတယ်သူတို့ဘက်ကတက်မတော့ချစ်သူများ group တွေဘောမရောက်ကုန်ဝင်ကြည့်လိုက်ပြီတော်တော်လေးကိုလောင်းနေရပါလိုင်းပေါ်မှာအဲ့တော့ဒီနေ့နောက်မှာ post လေးတစ်ခုကျွန်တော်တွေ့ထားတယ်သူတို့ line ပေါ်တက်တက်ပြီးတော့လောင်နေတဲ့ဟာလေးတွေပေါ့နော်တင်မင်းတမန်ဆိုရယ် Facebook account တင်ထားတာကတော့မနိုင်ဘူးထင်ရင်လည်းအညံ့ခံပြီးလိုက်ကြပါဗျာတဲ့အောက်ချင်ပြုတ်အောင်တော့မလုံးသိမ့်ပါဘူးတဲ့မျိုးချစ်တွေလည်းစိတ်သက်တွေကြားလို့နားတဲ့သူတွေနားကုန်ပြီတဲ့နော်အဲ့တော့ကိုယ်တွေလည်းပြောမရဘူးဆိုတော့အဲ့တော့ကျွန်တော်မနေ့ကပြောတဲ့အချိန်ပဲဟိုဘက်ရက်ကောမှာသူတို့လေးကိုလောင်နေခဲ့မနေ့ကဘောမတယောက်ဆိုကြည့်ပေါင်းဝင်တဲ့ဘောမဆိုရင်ပါကြီးအောင်ညားလေဆိုပြီး line ပေါ်တက်ပြီးတော့ငုံချရတဲ့ဟာတွေပြီးတော့ကျွန်တော်မျိုးချစ်တွေတော်တော်များသူတို့အပါတွေပြန်ပြီးတော့ကန်ကုန်ကြတယ်ဟိုဘက်ရက်ကောမှာတော့သူတို့လေးကိုတက်ပြစ်နေအောင်အဲ့တော့ကျွန်တော်နောက်ပါဗီဒီယိုဖိုင်လေးရတော့ကျူကျူလာပရိုမက်စ်လို့တော့ပြောရမှာအဲ့တော့ဘာကြောင့်ကျူကျူလာပရိုမက်စ်လို့ခေါ်လဲတော့တစ်ချက်ကြည့်လိုက်ရအောင်နော်အဲ့တော့ကျူကျူလာတော့ပရိုမက်ဆိုပဲအရှိတန်းကျူကျူလာပရိုမက်ကိုတစ်ချက်ရှင်ဒီလိုရနေနေရတာမဟုတ်လားအချင်းတွေအတန်နေဆင်းရတယ်ဆိုတော့ဘောရန်လွန်းနေစိတ်ပါအကူကြီးရပြီမလုံးရောစိတ်ဆင်းရတယ်ပါနော်အဲ့တော့ကျူကျူလာပရိုမက်လို့ဘာလို့ခေါ်လဲဆိုတော့အားလုံးမြင်တဲ့အတိုင်းပဲကျူကျူလာတဲ့ဆိုင်တော့ရေအောင်လေးခေါ်တယ်ပေါ့အဲ့တော့တောင်းတောင်းတာမန်ပြည်သူဆိုရင်တော့ကျွန်တော်ဘေးနားထိုင်ပြီးတော့လောင်အောင်ဖို့ပေါ့ဒါပေမဲ့အဖတာစစ်ခွေးရဲ့မရဖြစ်လို့ကျွန်တော်ဘေးနားကလောင်တာပေါ့နော်အဲ့တော့ကျွန်တော်နောက်မှာကျွန်တော်တို့ PDF ညီကိုလေးနေအလှူအပြန်ပါဆယ်ကိုဘလို့ဆွဲလဲဆိုတဲ့ဒီလိုဖိုင်လေးတစ်ပုဒ်ရှိတယ်ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဟုတ်ဂျန်နီခက်တယ်မရှိတော့အဲ့ဒီမရှိတော့ခိုင်းမိုးကြီးနှစ်ပုံးနေကြည့်အောင်ဘလို့ပြောပြီးယူလာလဲကဲဖုန်းကြီးကိုအဲ့ဒီကိုရှင်းပြတတိတော်မှာပြီးတော့တို့တဲ့ရင်မှာစားမလို့ဆိုပြီးတော့ပြောပြီးတော့ယူလာလိုက်တာဟုတ်ကဲ့တော့တော့မရှိတော့ပြောပြီးယူလာလိုက်တာအဲ့ဒါကိုစားခုံးရပေးလိုက်တာပထမကမှအပြည့်ထည့်ပေးမှုလေအဲ့ဒါနည်းနည်းလေးပဲယူခဲ့တာတော်သေးတာပေါ့အပြည့်ထည့်ပေးလို့တောင်းတော့မှတုံးလေးပုံးပေးတာဟာနည်းတာမဟုတ်မှလားနည်းမဟုတ်သူကကူရထင်တာဟာလားဟဲ့ तू တော့ကမှာဆိုင်နေတော့ပြီးတော့ဒီတက်လက်မကြီးတော့ထောင်ပြလိုက်ပြီးတယ် तू ကဟုတ်လားလက်မလေးတော့ကမှာတော့ဒီဒါကိုချစ်ဖို့ကောင်းတယ်နော်ဘုန်းကြီးကဆဲလာတယ်ဟာကိုရအောင်လိုက်တော့ပြန်ဆိုတော့ဟဲ့ဝေးပြရဲ့နေတဲ့နဲ့နိဆောင်ချက်တော့ခွဲဆောင်ချက်တော့ခွဲနော်အဲ့ဒါဖြူစီနဲ့ယူသားတယ်လို့ခေါ်တယ်ဘုန်းကြီးအလှူကိုလည်းသွက်စားသေးတယ်ဟဲ့ဘုန်းကြီးကျောင်းကဒီထမိတ်နဲ့အရင်ကလည်းဒီလေယူလာသေးတယ်ဟဲ့ဟင်းနေချေဦးမှာအဲ့ဒါဟိုဝတ်သားနဲ့မြင့်ပါကောင်းပြီလို့ဘယ်ဦးတွေပါလဲဘယ်ဦးတွေလဲပါနတ်သိရတယ်ဟိုတော့ဒါတော့ PDF ညီကိုလေးရဲ့ရိုးသားဖြူစင်တဲ့ဗီဒီယိုဖိုင်လေးပေါ့နော်ဘုံကြီးကျောင်းမှာသွားပြီးတော့စားလဲစားသေးတယ်ပါဆယ်ဆွဲလာတာဘုံကြီးနှစ်ပုံးနဲ့ဆိုတော့ကျွန်တော်တို့ရင်းနေစိတ်သေးတယ်စိတ်မကောင်းဖြစ်ကြတယ်ပေါ့အဲ့တော့ကျွန်တော်နောက်မှာဒီနေ့ကျွန်တော်တင်မယ့်ဗီဒီယိုဖိုင်ရဲ့တော့အသက်လို့ပြောလို့ရတယ်ပေါ့ကျွန်တော်ဒါကိုအဓိကတားခဲ့ထားပြီးကျွန်တော်တင်ညာဆိုကျွန်တော်ဟိုတော့ကလည်းဒီ social media တွေနိုင်အောင်မှာကိစ္စနဲ့ပတ်သက်ပြီးကျွန်တော်ကိုယ်တိုင်လည်းဒေပြောပေးသွားတယ်အထူးသဖြင့်ကျွန်တော် MCU တဲပြီးတော့ကျွန်တော်ပြောထားတယ်ပေါ့အဲ့တော့ဒီလေးလည်းကိုတယောက်နောက်မှာကျွန်တော်ဘေးနားမှာခြာပေးရတယ်သူ့ရဲ့ Facebook ပေါ့ကျွန်တော် credit ပေးပါတယ်တွားရောက်ပြီးတော့ကိုသဘောကျနှစ်သက်တယ်ဆိုရင် like and follow လေးမှာစာပေးပါလို့ကျွန်တော်ပြောချင်တယ်အဲ့တော့ဒီကိုယ်တိုင်ကသူ့ရဲ့ video လေးကိုပြန်ပြီးတော့ share ပေးပါအောင်ဆိုလို့ကျွန်တော်ပြန်ပြီးတော့ reaction လုပ်ပေးတာပေါ့နော်အခုကလည်းကျွန်တော်ဒီနားနဲ့ခွင့်တောင်းပါတယ်အဲ့တော့ကျွန်တော်အခုတယောက်ပြောထားတဲ့ဒီ MC အကြောင်းလေးကို5 minutes စာလုံးရှိတယ်အစောတင်လာတော့ပေါ့လို့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်တစ်ချက်တော့ဆက်ပြီးတော့နားတော်ကြည့်လိုက်ရအောင်ဆို MCU မထိန်ကြပါဘူးလား MCU ဒီတိုင်းမှလွှတ်ထားကြပါလားနော်ညလုံးရတယ်တော်တော်နောက်လာတယ်ဆိုဒီနေ့မှလည်းအသူစားရင်းတောင်းရင်းနဲ့တကယ်ရှင်းပြအောင်ပြောရအောင် MCU လူတွေတော်တော်ကူညီတယ် MCU ကြောင့်
ချမ်းသာသွားတဲ့လူတွေ MC ကြအစီအပြေသွားမိသားစုတွေအများကြီးပဲတဲ့ဒါပဲပြောချင်တယ်ကျွန်တော်ကတော့ celebrity တွေရဲ့အကြောင်းကလည်းတည်င်းမဖြစ်ဘူးစားမဖြစ်ဘူးလားဆိုတော့ဖြစ်ပါတယ်နော်နာမည်ကျော်ကြားလူသိများလူတွေအကြောင်းကလည်းတည်င်းဖြစ်ပါတယ်ဒါနဲ့ MC ကလုံလောအားကြီးတယ်ဟုတ်တယ်ဟုတ်ဆိုတော့ဘာမှမဟုတ်တဲ့လူတွေကိုလည်းတည်င်းမဖြစ်ဖြစ်အောင်ဖြွားတယ်နော်ဖြွားပြီးတော့မှအဲ့မှာမိခွန်းနဲ့တတ်တယ်တတ်တဲ့ခါကျတော့ဘယ်ပေါက်ပြမိခွန်းနဲ့ဖြေရပြီဆိုရင်ဟာဒီလူထွက်နေကြောင်းက viewer တွေကဘာမှမပြောမှဆဲမယ်အဲ့မှာ MC ရဲ့ viewer တွေကတက်မယ်အဲ့လိုလုပ်နေတာ MC ရဲ့ပုံစံအဲ့လိုမျိုးတည်င်းတွေကိုဖန်တီးနေတာနော်ဆိုတော့တည်င်းတိုက်တစ်ခုကတည်င်းတွေကိုဖန်တီးလို့ကတည်င်းကိုထုတ်လို့နေတယ်ဆိုတော့ဒါကချိုးဖောက်တာချိုးချိုးဖောက်တာနဲ့အတူတူပဲဆိုတော့အခုကျွန်တော်ပြောပြမယ်နံပါတ်1ဘယ်သူလဲဆိုတော့လန်နီထွန်းလန်နီထွန်းကလည်းကိုယ်ကရင်ရင်လေးယူတာအခုတက်တက်ခါအောင်ယူကြတာဘူးကြောင့် MC ကြောင့်နောက်တစ်ယောက်အင်းမီဆန်သူလည်းရင်တော့ရင်ရင်လေးယူတာဒါပေမဲ့အခုတက်တက်ခါအောင်ယူသွားပြီအဲ့ဒါဘူးကြောင့်လည်း MC ကြောင့်ပဲ MC ကြောင့် MC လောက်လိုက်ရမှာယူတော့ဆိုတော့လန်နီထွန်းကြီးကတော့ပေါ့နော်ချစ်တဲ့တဲ့ချစ်တဲ့အတိုင်းတော့ဒီတယောက်နဲ့လည်းချစ်နေပါပဲနောက်ပြောင်းနဲ့လည်းချစ်နေပါပဲကျတော့ဘယ်လောက်ထိတိုင်အောင်ဘယ်လောက်ထိတာမှကိုချင်းပြားပြက်ပြားတာလဲဘယ်လောက်ထိတာမှအကျင့်ပိတ်ခံမဲ့တယ်လဲနော်အဲ့ချစ်ကိုသူကအဲ့လိုမျိုးလုပ်မှာတဲ့ခဏစဉ်းစားကြည့်ချစ်မယ်အပေါ်ရမင်းချစ်မယ်တဲ့အများကြီးလည်းသူဆက်ပြီးတော့မှချစ်အောင်မယ်ကောင်းလေးလို့ရှာနှုတ်ပြစားတော့နှုတ်ပြမှုတွေစားတော့နေတယ်ဘယ်လောက်ထိတာမှအောက်တန်းကြရနော်အဲ့ဒါကိုသူကပါလဲဂုံစာနဲ့ပြောနေတာဂုံစာနဲ့ပြောနေတာအဲ့ဒါကိုမီဒီယာနဲ့ဖော်ပြတယ်ဟုတ်ပြီ။ဆိုရှင်မစတာရည်လည်းမရောက်ဘူးလို့ဆိုစိတ်။အခုနှစ်ခေါက်ဖတ်ထားလိုက်။အဲ့ဒီဖတ်ပြီးတဲ့ဟာမစွဲနေ။အခုခုမခက်ခဲဘူးပေါ့ညီမတွေကဆိုတော့ organic ကျန်စီလည်းညီမကိုထူးနေလေ။ organic ဆိုဆရာမေကိုရေတို့ပဲရှိသေးတယ်။သူကဆက်ခတ်တယ်လဲလဲလက်ချရတော့ညီမကဒီမှာ oxygen ရောဟိုဟာရော H2H နဲ့ O နဲ့ညီမညှိပြီးသား။အာအင်းမီဆန်ဒါပူးရတယ်။တိရစ္ဆာန်ပါဆိုဆိုနော်။အဲ့ဒါကိုသူကဗာလဲကိုယူခွင့်ကြွားစွာနဲ့ပြောနေတာ။တိရစ္ဆာန်ပူရတာမှရိုးရိုးတိရစ္ဆာန်ကောင်းတဲ့တိရစ္ဆာန်ကူတာမဟုတ်ဘူး။အိုကြီးအိုမှတိရစ္ဆာန်ကူတာနော်။ငကားဆိုတာတဏှာကြီးမှာပဲအစွမ်းရှိတာ။လက်တွေ့လောကမှာငကားဆိုတာငွေအိုပဲ။ဟုတ်ပြန်ပြီ။အိုကြီးအိုမှဖြစ်နေငွေပဲ။ဘာမှမလုံနိုင်မရှာနိုင်မစားနိုင်မတောက်နိုင်အယူခွင့်မတောက်မလင်းနိုင်တော့လို့အတိုက်ဆောင်နေရတဲ့ငွေအကြီးကြီးအိုကြီးအိုမှငွေငကားလို့ခေါ်တာလက်တွေ့ကြတယ်။အဲ့လိုအိုကြီးအိုကငွေဝင်ဘူးခံနေရတာကိုတကူတူငကားဝင်ဘူးလေဆိုတော့မှတက်တက်ခံယူသွားတာအင်းမီဆန်ဘယ်သူလောက်တာလဲ MC ရပဲလောက်လိုက်ဆိုတော့ဒီလိုလိုလောက်တာတော့ဘာတွေဖြစ်လာလဲလို့ပြောတဲ့အခါမှာပီတူလူထုတွေမှာအာယုံတွေထွေပြားကုန်တယ်အခုချိန်မှာပီတူလူထုတိတိနဲ့တည်တင်းနေအများကြီးရှိတယ်ပီတူလူထုတွေကြည်ရမယ့်အရာတွေအများကြီးရှိနေတယ်ဒါပေမဲ့ MC ရတည်တင်းမဟုတ်တဲ့အရာတွေကိုတည်တင်းအဖြစ်နဲ့ဖြွားလိုက်တဲ့အခါမှာပီတူတွေရဲ့အာယုံကထွေပြားကုန်တယ်တခြားဘသူတွေကဒီ MC ရဲ့လက်ကင်တို့ဖြစ်လာအောင်လဲဆိုတော့မသိဘူးဒါပေမဲ့တေချာတာကတော့ MC ရဲ့လက်ကွက်ထမ်းမှာကျွေးမြန်မာတနိုင်ငံလုံးပြောနေပြီဘာမှမဟုတ်တဲ့ပတ်ဝန်းကမီဒီယာတွေရဲ့အင်တာဗျူးတွေအောက်မှာကျွေးနိုင်ငံကရောနေပြီနော်တည့်ရလာလေးအင်တာဗျူးနေရလာလေးအင်တာဗျူးအင်တာဗျူးတွေကဘာဆောက်ကြောင်းတွေများဗျူးလဲဆိုတော့ဘာမှထူးခြားလည်းမရှိဘာမှတိဆောက်ဆရာခွန်အားယူဆရာဘာမှလည်းမရှိတဲ့အင်တာဗျူးတွေကြောင့်ကြည့်ပြီးမှဦးရှင်လက်ရှိမြန်မာနိုင်ငံမှာခံစားနေရတဲ့ပြည်သူလူထုတွေရဲ့ခံစားမှုအစ်စ်အမှန်တွေကဆိုရှယ်မီဒီယာထက်မှမပေါ်လာဘဲနဲ့ပေါက်ကြတွေပဲပေါ်လာတာအဲ့ဒါအဲ့ဒီလိုချင်းဝင်နေတဲ့မီဒီယာအကြောင်းဖြစ်တယ်ဆိုတော့ဒီနေ့ပြောရင်လည်းဆိုတော့ကျွန်တော်ရဲ့ပြောစကားတွေကိုထောက်ခံတယ်ဆိုရင် comment ရေးခဲ့ပါညညာ share ပြလိုက်ပါအဲ့တော့ကျွန်တော်ပြောနေတဲ့စကားလုံးတွေအကုန်လုံးဒီဘရာသာသူပြောသွားတာပေါ့နော်အဲ့တော့ကျွန်တော်သူ့ကိုလည်း response ပေးပါလေကျွန်တော်ပြောသင့်တာတော့တော်တော်လေးကြာပေါ့နော်ကျွန်တော်ဟိုရဲ့ဘန်းနဲ့ဒီကိစ္စနဲ့ပတ်သက်ပြီး MC ကိုတည်ပြီးတော့ပြောထားရဲဆိုတော့အဓိကကတော့ပွဲရှာတာပါပဲဒါကျွန်တော်တို့ဟို covid chain တော့မှကျွန်တော်နည်းနည်း MC ကိုကြည့်လိုက်တယ်သူတို့အဆင်ပြေတယ်လို့ live ပြီးတော့ view တယ်သူတို့ကြောင့်အဆင်ပြေသွားတာရှိတယ်ဒါတွေက100မှာ 1% လောက်ပဲရှိတယ် 99% အဓိကပွဲရှာတာသူအထဲမှာပြောသွားတယ်လို့ပဲ live ပေါ်မှာဘယ်သူတွေကပွဲဖြစ်နေလဲဘာဟော့ဖြစ်နေလဲချက်ချင်းပဲသွားပြူပြီးတော့အဓိကမိခွန်းနေမိခွန်းတတ်တယ်ပြီးတော့အဓိကသူတို့ပွဲဖြစ်မယ်ကြည့်ရလို့လောင်းလုံးမယ်အဓိက view များ
မှာကြော်ညာဝင်มาไก่มาအဲ့တော့ကျွန်တော်ရေးပြီးတော့ကိုမန့်အောင်มาအမလားအဒေါ်လားမသိဘူးကိုမန့်နေဝင်ပေးထားတယ်ဗောတို့လေတူလီတယောက်ဆိုရင်ね MC มาဗီဒီယိုအက်ဒီတာလုပ်တာလားမသိဘူးတလောက်တသိန်းကျော်လောက်ရတယ်ဗောအစီအမံပြေတော့ကိုတော့ပြန်ပြီးတော့ထုတ်လိုက်ပြီးတယ် MC ကဒီနောက်ွက်มาစကားစားရဲ့ဂျိဆက်တွေရှိတယ်ဗောဒီတော်လိုင်းတတိယနေ့ live မှာဒီလိုမျိုးတတိယနေ့ကိုဖုံးလောက်အောင်တို့ဘက်ကစစ်ကောင်စီက၆ပတ်ပေးမှုတွေရှိတယ်ဆိုတော့ကျွန်တော်တို့မန္တလေးမှာကိုနေကကျွန်တော်တင်ပေးတဲ့ဗီဒီယိုဖိုင်တွေမှာဆိုကျွန်တော်တို့အိမ်ကြီးအဖြတ်ခံခဲ့ရတယ်တတော်လေးကိုပြည်သူတွေတတော်လေးကိုအဆင်ပြေဖြစ်နေရဲ့အဲ့အချိန်မှာ MC သွားပြူလာမြင်ဘူးလား MC ရဲ့ line ပေါ်မှာခုနောက်ပိုင်းဆိုရင်တတော်လေးကိုတရားလုံးနေလို့ဒီကိုပြောတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်ပြီးတော့ share ပေးတာပေါ့အဲ့တော့ကျွန်တော်ခုနောက်ပိုင်းကျွန်တော်ဗီဒီယိုဖိုင်ဒီမှာအတန်ပိုင်းဆိုင်ရာလေးနဲ့လေးတွေဖြစ်နေဆိုတာကျွန်တော်ဟိုတော့တော့ကင်မရာနဲ့ရိုက်တာပေါ့နော်ခုနောက်ပိုင်းကျွန်တော်ဖုန်းနဲ့ပဲရိုက်ဖြစ်တယ်ဆိုတော့ဒီခံပင်းလောက်မှာလေတတော်လေးကိုစူညာနေတော့တင်းကြီးခံပြီးတော့ပဲနောက်ထပ်မှာလို့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်ထုံးစံနိုင်ပဲကျွန်တော်တော်လိုင်းကြီးမှာနိုင်တလောင်းလေးတွေကူပေးကြပါအောင်လို့ပြောနေကျွန်တော်ကတော့ဒါမနဲ့ဖြန်ကြမှာပဲတိတိကောင်းတဲ့ဗီဒီယိုဖိုင်လေးတွေကိုစူးစမ်းရှာဖွေတာကျွန်တော်ကိုနေ့တိုင်းပုံမှန်အားပေးချမ်းနေမော်လမားတွေရှင်းမောက်ပေါ့ဒီဘက်ကိုချုပ်ချီနေစေအတော့တော့ခံမှာကျွန်တော်ပြန်လာခဲ့ပါတော့နော်ဒီနေ့ဖို့ဒီလောက်ပါဘိုင်ဘိုင် see you next video